အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်နေကြိုဆိုပါရရှင်ကျွန်မဒီနေ့လှုပ်ဆောင်မှလေးရတော့ကိုရီးယားဟင်းသီးဟင်းရွက်ပန်ကိတ်လေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးကျမတို့ကော်ဖီအရင်လှီးပါမယ်ရှင်ကော်ဖီတွေကိုရေကိုသေချာဆေးပါမယ်ပြီးလို့ရှင်တော့ကျမပပလေးလှီးပါမယ်ရှင်ဒီကိုရီးယားဟင်းသီးဟင်းရွက်ပန်ကိတ်လေးကလည်းသူကထမင်းနဲ့လည်းတွဲစားလို့ရတယ်လို့ပေါ့နော်ကျမတို့မနက်ခင်း breakfast အတွက်လည်းမဟုတ်ဖြစ်လည်းစားလို့ရပါတယ်ရှင်ကိုခန္ဓာပင်ကျင်တဲ့လူတွေအတွက်လည်းဒီဟာလေးကအရန်သင့်တော်ပါတယ်ရှင်လှုပ်ရှားလို့သင့်တော်ပါတယ်နော်ပြီးရင်တော့ကျမတို့ဂေါ်ဘီပြီးသွားရင်တော့ကျမကြက်သွန်မိတ်တွေလှီးပါမယ်ရှင်ဝိတ်လျှော့ခြင်းတဲ့လူတွေအတွက်လည်းအထူးသင့်တော်တဲ့ဟင်းလေးပဲဖြစ်ပါတယ်နော်ဟင်းဖြစ်လဲစားနိုင်တယ်လို့ကျမတို့မဟုတ်ဖြစ်လဲစားလို့ရပါတယ်ရှင်ကျမ်းမာရေးနဲ့ညီညွတ်ပါတယ်နော်စီလည်းအများကြီးမသုံးရပါဘူးရှင်ပြီးရင်တော့ကျမမုံလာဥကိုရေဆေးပြီးတော့ကျမချစ်ပါမယ်ရှင်အချောင်းလေးတွေသေးသေးလေးတွေဖြစ်အောင်ပေါ့နော်သူကစီလေးအများကြီးမလိုပါဘူးเนาะဒဲအိုးထဲမှာစီလေးစွတ်ရုံလောက်ကလေးပဲထည့်ရတာပါရှင်ခေါ်ပြီးရဲ့ကြက်သွန်မိတ်ကမုံလာဥနေရဲ့ပေါ့เนาะဒီဟာလေးပဲလိုပါတယ်ရှင်ပြီးတော့ကျွန်မစောစောကကြက်သွန်မိတ်လေးနည်းနည်းလေးနဲတဲ့အတွက်ထပ်ထည့်ပါမယ်เนาะပြီးသွားရင်တော့အဲ့ဒီ၃မျိုးလုံးကျွန်မအရသာဆက်ပါမယ်ရှင်အချို့မဟုတ်နည်းနည်းထည့်ပါမယ်ရှင်ငရုတ်ကောင်းမှုတ်ထည့်ပါမယ်ရှင်ပြီးရင်တော့စားထည့်ပါမယ်ပြီးတော့ကျမတို့အရသာနှံ့အောင်ပေါ့နော်ကျမလက်နဲ့ပဲအားလုံးကိုရောပြီးတော့သမအောင်နှဲပါမယ်ရှင်ပြီးသွားရင်တော့ကျမကြက်ဥထည့်ပါမယ်ရှင်ကြက်ဥနှလုံးလောက်ထည့်ပါမယ်နော်တစ်လုံးနဲ့ထည့်လဲရပါတယ်နှလုံးထည့်လဲရပါတယ်ရှင်ပြီးရင်တော့အဲ့ဒါကိုအားလုံးသမအောင်ကျွန်မဇွန်းနှစ်ချောင်းနဲ့ငွေပေးပါမယ်ရှင်ပြီးသွားရင်တော့ကျမတို့မကတ်အိုးလေးနဲ့လုပ်ပါမယ်เนาะစီလေးနည်းနည်းလေးစွတ်ယုံလေးပဲပေါ့เนาะကျမထည့်လိုက်ပါရှင်ပြီးရင်တော့အဲ့ဒါအားလုံးကိုအိုးပေါ်မှာနေရာချပါမယ်เนาะနည်းနည်းလေးဖြန့်ပေးရပါမယ်ရှင်သူစီမပါပါဘူးเนาะနည်းနည်းလေးပဲထည့်ပါတယ်
ပြီးတော့ရင်တော့ကျမအပေါ်ကနေပြီးတော့အုပ်ပေးထားပါမယ်နော်အပေါ်ကဘာလို့အုပ်လဲဆိုတော့နည်းနည်းလေးအပေါ်ကဒီအသီးရွက်ကလေးတွေနည်းနည်းလေးကြက်အောင်ပေါ့နော်ကျမတို့အုပ်ပေးရပါတယ်ရှင်ပြီးရင်အဖုံးလေးခဏလှန်ပေးပါနော်ချွေးတွေမကြအောင်ပေါ့နော်ပြီးရင်တော့မီးကိုလည်းအရန်အပြင်းကြီးမလုပ်ရပါဘူးရှင်မီးအားနည်းနည်းပဲသုံးရပါတယ်နော်ကျမတို့မှမီးအားနည်းနည်းလေးများသွားတဲ့အတွက်တစ်ဖက်မှာနည်းနည်းလေးတူးသွားပါတယ်နော်ပြီးရင်တော့ကျမဘေးနှခမ်းသားလေးတွေကိုစီလေးနည်းနည်းလေးလိုက်ပြီးတော့ဖြန်းလိုက်ပါတယ်ရှင်လှန်လို့ကောင်းပေါ့နော်အများကြီးမဟုတ်ပါဘူးနော်နည်းနည်းလေးပဲကြားတယ်ဆိုရုံလောက်လေးပဲလုပ်ပြရပါမယ်ရှင်ပြီးတော့ကျမတို့တစ်ဖက်ကိုလှန်ပေးပါမယ်နော်အခုဆိုရင်နော်အရသာကောင်းမွန်တဲ့ကျန်းမာရေးနဲ့လည်းညီညွတ်တဲ့ကိုရီးယားဟင်းသီးဟင်းရွက်ပန်ကိတ်ကလေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်